ကိုစီဆိုင်ဘာဖြစ်နေပြီလဲမနေ့ကကျွန်တော်ပြောရမှလားစီဆိုင်ကိုတတိကြီးကြီးထားလို့ကျွန်တော်ပြောတယ်ကိုစီဆိုင်မှာပြစ်နေရရဲစခန်းကိုမီးရှို့ရလို့ပါတော့မနေ့ကကျွန်တော်ပြောတယ်စီဆိုင်တတိထားလုတ်တော့မယ်ဆိုတာအခုစီဆိုင်လုတ်ခံရပြီအဘလိုလုံးလို့နော်လာရှိုးဘုံဘုံနောက်တဲ့ကောင်းဖြူမြောက်ပဲတဲ့တိန်ဒီကားလည်းပဲပေါက်တဲ့ဘက်မှာတဲ့ဒရုန်းတွေအများကြီးနေတဲ့အဖွဲဆုံးတော်တော်များနေပြီတဲ့ရောက်ရှိနေတယ်တဲ့နော်လာရှိုးကလည်းစိုးရင်ဂျီမက်ကိုရောက်လာပြီတဲ့အခုချိန်ဒီ NCA ကိုစောင့်နေသေးရင်တော့အောက်ခြေတွေပြေးဆက်ရဖို့များနေတယ်တဲ့နော်လှုပ်ချင်လို့မလှုပ်ချင်နေကြည့်လိုက်ကြဟာအဲ့လိုကြီးလားဟာလို့မနေ့ကမှပြောထားတာ ਉਹ ပေါ်တော့ခင်ဗျားတို့မကာကွယ်နိုင်တော့ဘူးလားမလှုပ်နိုင်တော့ဘူးလားလို့ကျွန်တော်မေးတက်မေးချင်တာဟိုခဲ့တဲ့ရက်တွေကကျွန်တော်ပြောနေတယ်။နော်ရှောင်းခိုင်းနေပြီ။ဒီမှာနော်။930တက်က120မမနဲ့ပြေးပဲအမှနောင်တော့ရွာကိုရှောင်းခိုင်းနေတယ်။စီဆိုင်ကိုပြေးကုန်ပြီ။စီဆိုင်ကိုပြေးကုန်လို့စီဆိုင်စကန်းကိုဆာလာပြစ်တယ်။အခုရဲစကန်းမီးရှို့နေပြီဆိုတာမသိဘူး။မြို့ပေါ်မှာတော့အေးစေးဖြစ်လောလောဆယ်တော့ဖြစ်အောင်ပါဗောဗျာလာမှာပေါ့။အဲ့တော့ရတော့ဟိုမြင်းမူနဲ့ချောင်းနဲ့တဲ့ထုံးလားဘာလားမသိပါဘူးပဲအဲ့မှာဒီနေ့ပြောတာကျွန်တော်လည်းဖုံးနေပဲအကိုရားတဲ့ကျွန်တော်တို့ခီးသွားတာတဲ့ခီးသွားတော့တဲ့စစ်တက်ကိတ်က9ကိတ်ရှိတယ်တဲ့ PDF ကိတ်က9ကိတ်ရှိတယ်တဲ့စစ်တက်ကိတ်ကတဲ့ဟင်းအောင်တဲ့မင်းတို့ဘာတွေပါလဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အရဲဝင်းနဲ့တနက်ခါးရထိုးပြီးတော့တဲ့ဒါကျွန်တော်အမှန်တရားကိုပြောတာနော်ပြင်သိနေလိုက်တာတွေအခုကျွန်တော်ပြောတာတွေမယုံဘူးဆိုရင်အဘတို့ကိုဘကူလာသွားကြည့်နော်တော်ကြည့်တောင်းလာတဲ့နော်တောင်းလာတဲ့ကျွန်တော်တို့အိမိတ်ကြသွားပြီကျွန်တော်တို့တက်မလို့ပုံရိပ်တွေအဲ့လိုဂိတ်တွေမှာအဲ့လိုကောင်းနေအဲ့လိုကွန်မန်တာတွေလည်းပတ်စံပဲရှာထားတော့မလားကျွန်တော်လည်းမသိဘူးကျွန်တော်ပေါ်နေပြောတာအဲ့မှာ PDF ဂိတ်ရောက်ရင်တဲ့ကျွန်တော်ဒီစေတနာမှန်လို့ဒီလိုစကားပြောရတာဗျာကျွန်တော်စကားကိုသေးသေးချာချာစဉ်းစားနော်ပြောတဲ့လူကငါတို့လိုချင်တဲ့ MA ကတစ်ဖက်ကိုသွားရောက်တာငါညီတဲ့အရင်ဝမ်းနေဖို့ကောင်းတယ်တဲ့ပီဒီအက်ရောက်တော့ပီဒီအက်ကမင်္ဂလာပါခင်ဗျအဖအဲ့လိုအမေရန်ဖြစ်နေလို့ကျွန်တော်တို့တော်လန်နေတာလေနော်အဲ့လိုမဖြစ်လို့ရှိရင်ကျွန်တော်တော်လန်ဆရာမရှိတော်လန်ဆရာအကြောင်းမရှိဘူးနော်အဲ့လိုဖြစ်နေလို့လူချင်းဝက်စီကံမရှိလို့နော်အဲ့လိုလူမျိုးအစ်တက်မတော်ကိုမလူချင်းတော့ကျွန်တော်တော်လန်နေတာနော်စီကံရှိတဲ့တက်မတော်ကိုလူချင်းတာနော်ပြီးသူတွေကျွန်တော်တို့ကူညီပါခင်ဗျဆိုပြီးပတ်စံတောင်းတာဥဟွတမရောကြီးကြတော့ဟဲ့အောင်နေမင်းတို့ဘယ်ကလာလဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပတ်စံတောင်းတာတဲ့ဟာအဲ့ဒါအမှန်တရားပဲနော်အမှန်တရားပဲနော်အဲ့ဒီမှာချောင်းဦးနဲ့မြင်းမှုနဲ့ချောင်းဦးလမ်းဆောင်ထဲမှာခုနှစ်ကိတ်စီရှိတာတဲ့အတိအကျအဘကြီးဟုတ်ကဲ့ပါကျွန်တော်တို့ကူညီခဲ့ပါဟိုဘော်ဒီလန်ဂွေ့ကိုနှုတ်အမှုရာအစဒီလိုရိမ့်ရိမ့်နှွန့်နှွန့်နဲ့ဟမ်ဘလုံးဘလုံးနေဖြစ်ကုန်ပြီတို့ဟမ်အဲ့တော့မင်းတို့တေခါကြမှာစစ်ကူမတောင်းနဲ့နော်မင်းတို့တောင်းစားလှုပ်စားမင်းတို့တက်မတော်အတွက်လုံးမလုံးဘူးနိုင်ငံနဲ့တိုင်းပြည်တို့မလုံးဘဲနဲ့မင်းတို့အတ္တကိုကြိုးစည်းပွားရှာနေတဲ့အဲ့ဂိတ်တွေမှာမင်းတို့သေခါကြမှာဦးမင်းအောင်လိုင်ကလေမပို့ပါဘူးလို့ဘာလို့မလုံးနဲ့ကိုမေကိုတို့တွေမင်းတို့ကောင်တွေသေနော်အားကြောင့်မင်းတို့တက်မတော်ကဝေဦးစုချုပ်ကလည်းမင်းတို့နေမင်းတို့ကိုရတာနဲ့ကိုရှာအားလုံးမှပီတီအက်ကလာတိုက်တဲ့အချိန်မှာအစ်ကူမပေးပါဘူးလို့ဘာလို့မလုံးနဲ့နော်ငါဒီတိုင်းပဲပြန်ပြောမှာမင်းတို့ငါလုံးမသားကြီးချောင်းဂိတ်ကနေပြီးတော့မှအဲ့ဒီ over the pdf 9ခဲရှိတယ်မနေ့ကမှလမ်းကိုဖြတ်လာတဲ့ကောင်ကာသမ50ငွေချင်းငါ့ကိုပြောတာအရှင်50ငွေချင်းစစ်တက်ကကောင်တမတော်အားပေးထောက်ခံနေတဲ့ကောင်ကပြောတာမင်းတို့သေကြအာလုံးမသားတွေလာသမက်ကောင်ဟိုလိုက်ထွက်နေကန်တာတွေအကုန်လုံးတားပြီးတော့မှလူလူသူသူမဆက်ဆံဘူးဒီချိန်မှာပြည်သူလူထုဟုတ်လားဘာတွေပါလဲဘလို့ဖြစ်တယ်ကျွန်တော်တို့ဘာအကူညီပေးရမလဲမင်းတို့ပြောရမှာတမတော်သားတွေကတမတော်ဂိတ်ဆောင်တဲ့ကောင်တွေအခု PDF ကအဲ့စကားတွေပြောနေတာတဲ့မေလိုးရဲအကြောင်းမင်းတို့စကားကို PDF လာတိုင်းမင်းတို့သိအာလိုးမမေလိုးတွေကိုချိုးစည်းပွားရှာတဲ့ကောင်တွေအတားကြည့်တဲ့ကောင်တွေတိုင်းပြည်နဲ့နိုင်ငံကိုအဖွဲ့အစည်းကိုမကြည့်တဲ့ကောင်တွေမင်းတို့သိနော်သိကြမင်းတို့ပတ်သက်ချာလို့မင်းတို့ကောင်တွေအသက်တွေမင်းတို့ချမ်းသာမယ်ထင်လားမင်းတို့မသိဘူးထင်လားဒါကြောင့်မလို့အထက်ကမင်းတို့လွတ်ထားတာအာလိုးမသားကြီးရှာစမ်းမင်းတို့ဘယ်လောက်ရှာနိုင်မလဲဟမ်အာလိုမသားတွေအဖွဲ့စည်းလည်းမကြည့်တက်မတော်ကိုလည်းပြန်မကြည့်ဘူးကိုယ်နိုင်ငံကိုယ့်ရဲ့ပြည်သူလူထုလည်းပြန်မကြည့်ဘူးဒီတာမင်းတို့လက်နက်ခိုင်ပြီးတော့မှဂိတ်မှာမင်းတို့ခြားထားတာပစံတောင်းဖို့လားမင်းမဲ့စပ်ပါလားမင်းတို့လုံချုံရေးအတွက်ခြားထားရလားလီးပြတာကွာငါပြောတယ်ကွာငါလိုမသားတွေဘယ်လောက်ရှက်ဖို့ကောင်းလဲဟမ်ပ
PDF ဆိုတဲ့ကောင်အဖဘေးရလာလဲခမဗော်ဒီလန်ဂွေ့လေးနဲ့ကျွန်တော်တို့အကူညီခဲ့ပါခမတောင်းတာမင်းတို့ကကြတော့ရဲဝဲဝဲပြီးတော့တနေ့ထိုးခါရထိုးပြီးတော့มาတဲ့မြင်တဲ့ကောင်မြင်ခဲ့ပြီတသက်ရှိတယ်မင်းတို့တသက်ထွက်မယ်ငါ့ကိုလာဖမ်းအာလောပါလိုက်မင်းတို့တရားဝင်မင်းတို့သေနေတာတော့စစ်ကူမလာရင်စစ်ကူမလာလို့မင်းပဲလိုးပဲလာမယ်မင်းတို့ရှာတဲ့ပတ်စံနဲ့စစ်သားငါးပြီးပြန်တိုက်ငါလိုးပါလိုက်တက်မတော်လည်းမချစ်ဘူးနိုင်ငံကိုလည်းမချစ်ဘူးပြည်သူလူထုကိုလည်းကြူးမဆိုင်ဘူးလီးပဲမင်းတို့ပတ်စံတောင်းရမင်းတို့ကုန်တောင်းနေရချင်းနေရောက်တဲပြောတာငါလိုးမဟာရှက်ဖို့ရမ်းကောင်းတယ်မင်းတို့လှုပ်နေတာပီဒီအယ်လည်းပတ်စံတောင်းတာပဲအဲ့မှာကြာနေတက်မလို့လုံချုံရင်ခိတ်လေပတ်စံတောင်းတာပဲပတ်စံတောင်းတာလည်းကျူတော့မင်းတို့ကမယိုင်းနေတဲ့မင်းတို့လုံချုံရင်ပိတ်ခိတ်တယ်မင်းတို့ကားတွေမစစ်ဘူးတဲ့ဟိုက PDF ကဘာမှမစစ်ဘူးမက်ပုံတွေတောင်မတောင်းဘူးတဲ့အဘခင်ဗျကျွန်တော်တို့ကူညီခဲ့ပါအသက်ရွယ်အဘရွယ်ရွယ်အဘခေါ်တယ်တဲ့ဟမ်အကိုတန်ရွယ်အကိုခေါ်ပြီးတော့မှရိုးရိုးကျိုးကျိုးနဲ့တောင်းနေရတဲ့မင်းတို့ကဘယ်ဟာ PDF ပြောဒီအနာ PDF လို့ပြောရတဲ့ဘလို့လို့ဘလို့တော်တော်များမင်းတို့ဟိုကောင်တွေကိုလည်းပေးခဲ့တာပဲငါတို့ကိုလည်းပေးဆိုပြီးတော့တောင်းလာတဲ့ဟမ်မင်းတို့ဟိုကောင်ဟုတ်သေးလားမင်းတို့တက်မတော်ကိုချစ်တာမင်းတို့တက်မတော်တွေဝင်လာဒီချိန်ကမှမင်းတို့ပတ်သက်ရှာဖို့ဝင်လာလားဟမ်အဲ့ဒီချောင်းကိတ်နဲ့ဟိုဟာနဲ့ဟမ်အော်ခင်ဦးလားဗာလေအဲ့မှာဂိတ်ရှိတယ်အဲ့မှာကျွန်တော်အခုပဲပြောခုမေ့ပြီဟမ်မင်းတို့မဟုတ်ဘူးမင်းတို့ကောင်တွေများနေပြီအားကြမှာမင်းတို့စစ်ကူမလာဘူးမလုံးနဲ့မင်းတို့စကန်းတွေကိုတိုက်သေးသေးကြမင်းတို့ကောင်တွေမင်းတို့ပတ်စံတော့လိုက်တာလီးပဲရမယ်မင်းတို့မိမတွေပြန်ပြီးလဲမင်းတို့မိမလင်ငယ်ပဲယူမှာငါတော့တဲ့ပဲမကြိုက်ရင်မကြိုက်ဘူးကြိုက်ငါ့ကိုလာမပြောနဲ့အဲ့ဒါအထက်လူကြီးတွေငါသတင်းတစ်ခုပေးတာပဲနော်ငါဘာမှပုတ်ခတ်နေရလဲမဟုတ်ဘူးမင်းတို့ကြည့်ချက်လို့ဟာတော့အကုန်လုံးမင်းတို့ကိုချိုးတွေအဲ့ဒါအတွက်မင်းမေလို့မင်းတို့ပြောတာမဟုတ်ဘူးနိုင်ငံတော်ကာကွယ်ဦးစီးချုပ်နဲ့နတ်သားကအစိုးရအကုန်လုံးမင်းတို့ကြောင့်လည်းအကုန်ပြောခံနေရပြီအဖုံးဆောင်မှာငါလိုမှသာအခုဘယ်ခဲ့လဲငါမေးဦးမှာတော့မေးပြမယ်အလိုမှသာဒီမင်းတို့လက်တွေ့ပြောမယ်ဟုတ်မလားအကိုကြီးဟိုနေကင်းတော့အကိုကြီးပြောတယ်ဟို6လုံးလေးကဂိတ်ဂိတ်အဲ့ဒီဂိတ်ကြားလေးကဘယ်ဂိတ်လဲဗျဟမ်ပြောတော့မယ်နော်ပြည်သူတယောက်ကပြောတော့မယ်နော်ကတ်ပရိုတမ်ပရိုထွက်ကြလို့ပြောတယ်မြင်းမှုနဲ့ပေါ့နော်။အော်မြင်းမှုနဲ့ချောင်းဘူးလား။မြင်းမှုနဲ့ချောင်းကြ။ခုနှစ်ကိစီရှိတာနော်။အဲဟိုဖွဲကဟိုဖွဲဟိုလေဟိုပီယာပီယာကွနာ။ပီယာပီယာကွနာဖွဲ။ဟုတ်။အဲတက်ကရောအဲရာရောလန်ဂွေရာရောလန်ဂွေရဲ့တက်တိကအဆိုးဆုံး။ရာရောလန်ဂွေစိတ်ကအဆိုးဆုံးနော်တက်ကအဆိုးဆုံး။ဟုတ်ကဲ့အာအာဖွဲ။အဲ့လိုတကယ်လို့နော်သူတို့စစ်တပ်တွေကတန်းဟောပီယာအဲ့တော့ရှောက်ခွင့်ကဟုတ်တင်းနေပြီကျွန်တော်ကပြောနေပြီခုစောက်လို့ရှုပ်တယ်အကုန်ပြောပြင်မယ်သွားအဲမဟုတ်တက်မတော်ပုံရေးကြတယ်လေကိုကြီးအဲ့လိုမျိုးလုံးမရဘူးလေဟုတ်တယ်ကျွန်တော်တို့ကတက်မတော်ချစ်လို့ပြောပေးနေတာဟုတ်တယ်ဒီကိုကြီးဟုတ်ကျွန်တော်ကနားထောင်နေတာကျွန်တော်ပြောနေတာကနားထောင်တာတပတ်ကဟုတ်တော့လုံးနေတာတော့ဖုန်းတော့လို့ရတယ်တော့နဲ့တကူနားတော့ဟုတ်မဟုတ်ဘူးကိုကြီးစဉ်းစားလေကိုကြီးကဟုတ်ကဲ့ဒါမျိုးကကျွန်တော်တို့ကဦးမင်း online တို့တက်မလို့ပုံရေးတော့အကုန်ကြတာဗျအကောင်နေလှုပ်စားနေဟာဒိုးမာသားတနက်ကင်ပြီးတရားတိုင်ကြာနေပြီတဲ့နော်ဒီထဲမှာတပြေးပြေးပဲကျွန်တော်တို့ခံစားရတယ်ကိုကြီးဟုတ်ကဲ့ဒါတော့ကျွန်တော်ပြေးရုံကြာတယ်ခဏလှမ်းတော့ကျွန်တော်ပြေးရတယ်ဟာကိုကြီးကထားလိုက်တော့ကိုကြီးနော်ဟိုဟာနဲ့မြင်းမူနဲ့ချောင်းကိန်းနော်မြင်းမူကျေနေချောင်းကြရဲပေါ့အရာတော့တက်ကအရာတော့ကိဟုတ်ဟုတ်ပုံကောင်းနေရအဲပုံကောင်းနေရဟိုပီဒီအခွေရမြင်းမူမြင်းမူနဲ့မြင်းမူနဲ့မြင်းမူမြို့နဲ့နဲ့ချောင်းမြို့နဲ့ကြာโอเคโอเคကိုကြီးဟုတ်ချောင်းမြို့နဲ့နေမှာတော့ဘူးတွေပဲတွေ့ရင်အဲ့အထွေတော့တွေ့ဟုတ်ဟုတ်အဲ့ဆိုခင်ဗျအဲ့အချားလို့ဆိုလိုက်လူတွေကုန်ပြည့်နေဟုတ်ဟုတ်ဟုတ်မဟုတ်ကျွန်တော်တက်မတော်နေကြတဲ့နေနဲ့ကျွန်တော်တို့ကဲတင်ရမှာပဲမတက်နိုင်ဘူးကိုကြီးအေးဟုတ်ပြီအချိုးဆုံးအဲ့ဒါတော့အရာတော့လမ်းဝေးရကိစ္စနဲ့အဲ့ဒါတော့အဲ့ကောင်ယူနီဖောင်းနဲ့ဟောလားပြစ်စရိုးကယူနီဖောင်းတော့မပါဘူးပြစ်စရိုးနဲ့တောင်းတာဟာအဲရာကြီးပြစ်စရိုးနဲ့တနေ့လူကတော့ဘောပေါ်တော့ဟိုလမ်းဝေးနဲ့ရှိတဲ့ယူနီဖောင်းနဲ့ရှိတဲ့ဟုတ်ကဲ့ဟုတ်ကဲ့အရာတော့ကိတ်ပေါ့နော်အရာတော့လမ်းဝေးရကိစ္စနဲ့ရပြီโอเคโอเค
ကြားတဲ့အတိုင်းပဲကြားတဲ့အတိုင်းပဲနော်စောက်ဖို့မပြောဘူးမတရားမှပြန်လာတာအဲ့လူကနော်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲနော်မြောင်းလိုက်မြောင်းလိုက်တော့ဘယ်လိုလုပ်မလဲဆိုတော့ဒီဟာကပုံမှန်ရီကုန်တန်ပေါ့နော်ဟာနော်စစ်တပ်မကောင်းကြောင်းကိုကုန်တန်ပြောနေကြတာဆိုတော့ဒီဟာကဒီနေ့ဗီဒီယိုလေးကဒီလိုနဲ့ပဲအဆုံးသတ်ပဲပေါ့နော်